မင်္ဂလာပါခင်ဗျာကျွန်တော်ကလင်းဆက်အောင်ပါဒီဗီဗီယုံမြင့်တန်ကြားကနေညစင်နိုင်အထိစူးစီရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။90ကဘတ်စကားလိုင်းကိုဖျက်သိမ်းပေမဲ့30ခွန်ရင်လိုင်းကိုတိုးချက်ပြေးဆွဲသွားမှာဖြစ်လို့ခီးသွားတွေအခက်အခဲသိမ်းမရှိနိုင်ဘူးလို့ပြောဆိုလိုက်တဲ့သတင်း။ဒီမိုကရေစီအပြည့်အဝမရသေးတဲ့အတွက်ဘာလို့လို့သတိထားဖို့ ရန်ကုန်တိုင်းဝန်ကြီးချုပ်ကတတိပေးပြောဆိုလိုက်တဲ့သတင်း။ဒီသတင်းတွေနဲ့အတူတခြားထွေးခြားတဲ့မြမသတင်းတွေ၊ကမ္ဘာသတင်းတွေနဲ့အကစားသတင်းတွေကိုလည်းထုတ်လင့်ပေးသွားမှာပါ။90ကဘတ်စကားရင်လိုင်းကိုဖျက်သိမ်းလိုက်ပေမဲ့30ခွန်ရင်လိုင်းကကားတွေတိုးချက်ပြေးဆွဲသွားမှာဖြစ်လို့ခီးသွားပြည်သူတွေအနေနဲ့အခက်အခဲသိမ်းမရှိနိုင်ဘူးလို့ပြောပါတယ်။ဒီသတင်းကိုတော့ထက်လူကပေးဖို့ထားပါတယ်ခင်
ကျွန်တော်တို့ရဲ့ဒီဇင်ဘာလ25ရက်နေ့မှာ YBS95ကနေ ဆော့ဆော့တော့မှာပြောတော့ပေါ့ဟို95ကိုစီးနေကြခီးတဲ့အတွက်ကတော့နည်းနည်းလေးအခက်အခဲရှိကောင်းရှိနိုင်တယ်သို့တော်ညာလဲလမ်းပေါ်မှာဒီလမ်းပေါ်မှာ35ခွန်ကနည်းနည်းနည်းပြေးဆွဲပေးမှာဖြစ်တဲ့အတွက်ကတော့ခီးတဲ့အတွက်ကတော့ဒုက္ခရောက်နိုင်တဲ့အနေထားတော့မရှိတော့ပါဘူးဒါကတော့အပါတို့ဒိတ်ပိုးဆောင်ရေးအမြင်အရပြောပြတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ35ခွန်ရင်လဲက95ရင်လဲအစားကိုအင်း
ပေါ့နော်ဟုတ်ကြံကနေရန်ကုန်မြို့ရင်းကိုလက်လောပြည့်ဆွဲနေတဲ့ရင်လိုင်း၃လိုင်းရှိပြီးတော့ YBS 39 35နဲ့55ရင်လိုင်းတို့ပဲဖြစ်ပါတယ်လက်လောမှာတော့ YBS 55ရင်လိုင်းကိုဖျက်သိမ်းလိုက်တာကြောင့်မြောက်ကလကဘက်ကနေပတ်သွားတဲ့ YBS 35နဲ့ပြည်လန်းကနေသွားတဲ့ YBS 39ရင်လိုင်းတို့ပဲကြန့်ရှိတော့မှာဖြစ်ပါတယ်ဒါကြောင့်ခီးတရီအနေနဲ့စံပြမတိုင်ကနေ YBS 39ရင်လိုင်းကိုတွားစီရမှာဖြစ်ပါတယ်။မော်ဒင်ကနေပဲထွက်တဲ့ YBS 35ရင်လိုင်းကတော့မြောက်ကလာကနေပတ်သွားမှာဖြစ်လို့ခီးတရီကတိတ်မစည်းချင်ကြဘူးလို့ YBS 35ကဘူးကပြောပါတယ်။အဲဒီကနေပြီးတော့စံပြနေတွားစီမှာဆင်းနေမှာပေါ့39စီးမှာပဲဆင်းနေမှာပေါ့35ကျတော့မြောက်ကလာဘက်ကပတ်တော့နည်းနည်းသူကဝေးတယ်ထင်တယ်ကဝေးတယ်ထင်တော့အဲ့တော့35တိတ်မစည်းကြဘူးလေစံပြကလည်း39တွားစီရဘူးများလက်ရှိချိန်မှာ YBS 39ရင်လိုင်းမှာစီးရီတရားကျော်ရှိနေပြီးတော့တနေ့ကို3កောင်းနဲ့ပြည့်စွဲပြီးလျက်ရှိနေပါတယ်။ဒါပေမဲ့လည်းတနေ့ကိုခောက်ရင်900နီးပါးပြည့်စွဲပြီးနိုင်ပါခီးသည်တွေအတွက်ဆင်ပြေနိုင်မှာဖြစ်ပြီးတော့ bus car တွေအတွက် CNG ထည့်တာဆင်ပြေအောင်ဆောင်ရွက်ပေးဖို့လိုအပ်နေတယ်လို့သိရပါတယ်။ဒါပြင်စပယ်ယာမပါတဲ့စနစ်ကိုပြောင်းလဲနိုင်ရင်တော့အကောင်းဆုံးဖြစ်မယ်လို့ဆိုပါတယ်။နံပါတ်ရပိုင်းတွင် YBS ရင်တွေအားလုံးဟာခေစီကထည့်တဲ့ cashback တွေတက်ဆင်ရမှာဖြစ်ပါတယ်။တက်ဆင်ဆောင်ရွက်ရမယ့်စီစဉ်ကိုတော့ဇူလိုင်လ10ရက်နေ့မှာ YRD ကိုလာရောက်တင်ပြရမှာဖြစ်တယ်လို့ဝန်ကြီးကညွှန်ကြားခဲ့ပါတယ်ကျွန်တော်ထပ်လို့ပါခင်ဗျာရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂရုံးခန်းဖွင့်ပွဲအခမ်းအနားကိုရန်ကုန်တက္ကသိုလ်ကောလိပ်အတွင်းကသိပ္ပံဆောင်အနေမှာဒီကနေ့စတင်ဖွင့်လှစ်ခဲ့ပြီးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းတက်ရောက်ခဲ့ပါတယ်ကျောင်းသားသမဂ္ဂတွေရဲ့အရေးပါပုံနဲ့သမဂ္ဂအဖွဲ့အစည်းတွေကအတူပူးပေါင်းကညီညီညွတ်ညွတ်ဆောင်ရွက်ဖို့လိုအပ်ပြီးကျောင်းသားသမဂ္ဂဟာဘယ်တော့မှမတရားအသိတစ်ခုမဟုတ်ခဲ့ဘူးလို့အဖွဲ့မှစကားမှာထည့်သွင်းပြောဆိုသွားခဲ့ပါတယ်။လာရှိုးမြို့ပေါ်မှာဘုံပေါက်ခွဲမဲ့သတင်းရရှိထားပြီးကြိုတင်ကာကွယ်တာတွေလုပ်နေတယ်လို့လာရှိုးစစ်ဗျူဟာမှူးကပြောပါတယ်။လူထုပူးပေါင်းပါဝင်နေအောင်ဆောင်ရွက်နေတာဖြစ်တယ်လို့တက်မတော်ရဲနဲ့ပြည်သူစစ်တွေအားလုံးပူးပေါင်းဆောင်ရွက်နေပြီးတော့လုံခြုံရေးလုပ်နေတဲ့အသေးစိတ်ကိုတော့ပြောခွင့်မရှိဘူးလို့စစ်ဗျူဟာမှူးဗိုလ်မှူးကြီးကျော်တန်းဆွေက DVB ကိုပြောပါတယ်။ KNY အဖွဲ့ကအမျိုးသား6ယောက်နဲ့အမျိုးသမီး4ယောက်တို့ကိုဘုံပေါက်ခွဲဖို့ဆင်လွတ်ထားတယ်လို့လည်းလက်ကမ်းစာဆောင်တွေမှာဖော်ပြထားပါတယ်။ဒါအပြင် TNL အဖွဲ့ကလည်းဘုံကျွမ်းကျင်သူအယောက်20လောက်ဟာပေါက်ခွဲမဲ့နေရာတွေကိုကြိုတင်လေ့လာနေတယ်လို့လည်းဆိုထားပါတယ်။ KIO နိုင်ငံရေးညှိနှိုင်းရေးဆွေးနွေးအကြံပေးအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဦးတောင်ခါကတော့ကျွန်တော်တို့ကလာဆိုးမြို့ကြီးကိုသိမ်းစရာမလိုသလိုလူထုကြောက်လန့်အောင်လည်းလုပ်စရာမလိုဘူးလို့ပြောပါတယ်။ဒါအပြင်တော်လှန်ရေးတပ်တွေတိုက်တယ်ဆိုတာကစစ်ကြောင်းစစ်ရင်တန်းတွေကိုပဲဒီမိုကရေစီအပြည့်အဝမရသေးတဲ့အခြေအနေဖြစ်နေတဲ့အတွက်ကြောင့်ဘာလို့လို့သတိထားလို့ကြဖို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကနိုင်ငံရေးအကျဉ်းသားဟောင်းတွေကိုသတိပေးစကားပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ကိုစရာချမ်းကြီးကပေးပို့ထားပါတယ်ခင်ဗျာ
New Zealand democracy project has recovered from the war in Nigeria. Today, the demonstrators are near Pretoria's door. Democracy pre-war era Chinese people, young United States Chinese people, maintaining the debate about the future. Nigeria is now under the New Zealand democracy project. So, a group of young people are looking for a new life. July 9th, young people are being recruited. Nigeria is now under the looking for a new life. Young people are being recruited. Media is being recruited. Young people are being recruited. Young people are being recruited. Young people are being recruited. จู่ๆนี่อะไรกาลมาเลยใช่ป่ะทีเนี้ยอย่าตาอุจจุยสนิทตะหลาไปมั้ยอย่าแพ้สิทธิ์เป็นสัสสันเยซูล่ะดิโมคราซีขึ้นมาไม่ใช่ป่ะอย่าตาอุจจุยสนิทแกออกมาเว้ยสิทธิ์เป็นสุดาชื่อมาเว้ยขึ้นมาทําไมกาเวอุซิจุสุดาเราโปรโตคอลอย่างเงี้ยจะให้จุเก็บไปขึ้นมาทําไมแกเราเรลีชั่นสัสสันเนี่ยอะไรเอาซะไหนก็อจีเกเลเวลขึ้นแล้วแค่สัสสันไปดาโมคราซีไม่ออก แต่จำนวนเราอะดิโมคราซีดูเป็นเปลี่ยนเลยยี่กูสองยุคนี้เลยกาลาตะคู่เดียวมาจำนวนเราอะดิโมคราซีดูเป็นเปลี่ยนเลยยี่กูสองยุคนี้เลยกาลาตะคู่เดียวมาจำนวนเราอะดิโมคราซีดูเป็นเปลี่ยนเลยยี่กูสองยุคนี้เลยกาลาตะคู่เดียวมาจำนวนเราอะดิโมคราซีดูเป็นเปลี่ยนเลยยี่กูสองยุคนี้เลยกาลาตะคู่เดียวมาจำนวนเราอะดิโมคราซีดูเป็นเปลี่ยนเลยยี่กูสองยุคนี้เลยกาลาตะคู่เดียวมาจำนวนเราอะดิโมคราซีดูเป็นเปลี่ยนเลยยี่กูสองยุคนี้เลยก
ပြည်သူတွေကိုအားနည်းချက်တွေချိုးတက်မှုတွေတို့အတူဘေးရောက်တယ်လို့ဖြစ်နေကြတာအကျွန်တော်တို့ကဒီလိုဒီစီးပွားရေးကိုပြန်ဆင်းလိုက်တာ နေကျင်းသားအောင်အများစုကအပွင့်လည်းပြောလို့ရှိရင်ကျွန်တော်တို့အဆင်မပြေဘူးဗျာအဆင်မပြေဘူးဆိုတာတို့ဟိုအဆင်မပြေတော့ဘက်ဆုံအဆင်မပြေတာတွေ့ရတယ်ဥပမာတော့နှစ်ရှည်ထောင်နေကြာပြီးတော့ဟိုပညာရေးပြန်ပြီးတော့တက်ခွင့်ရဖို့ကလည်းအတက်ရွယ်တွေရအောင်ပါဘောအချိန်နှောင်းသွားပြီလေမရှိတော့အလုပ်ကင်ကြတဲ့ခါကျတော့လည်းနေကျင်းသားအောင်နေဆိုပြီးတော့ဟလာနှစ်ပေါင်းများစွာဟိုကျွန်တော်တို့အလုပ်ကင်ရင်း
ကျွန်တော်တို့ချင်းပါတဲ့နိုင်ငံရေးကျင်းသားတွေအတွက်လောကန်ဖန်တီးပြီးရပ်ဖွဲ့စည်းနဲ့မီဒီယာစီမံခန့်အလုံးအစုံမျိုးဘက်မှာနိုင်ငံရေးကျင်းသားငါးစက်ဦးကိုUSA နဲ့FHI360လို့ကလုံတဲ့လုပ်ငန်းဝင်ဝင်ဝင်နေဖန်တီးပေးနိုင်ခဲ့ပါတယ်ကျွန်တော်ကစီရချင်ပါအရာဝတီတိုင်းမြန်အောင်မြို့နယ်ကနောင်မြို့ကမြေကန်းတားတစ်ချောင်းမှာအရာဝတီမြေကြီးမှုကြောင့်ကမ်းပြိုမှုတွေဖြစ်ပေါ်နေပါတယ်ဇ
ကနောင်မြို့ဟာအေရဝတီမြေကမ်းဘေးမှာတည်ရှိပြီးတော့လူဦးရေ2000ကျော်နေထိုင်ကြပါတယ်။နေ့စဉ်မြေရေတက်ချိန်မှာတော့မြေကမ်းမှာပြိုလဲစီလာကြောင့်ကနောင်မြို့မှာကမ်းပြိုကန်စားတာတွေရောနေစီဖို့မြေကြောင်များဖွံ့ဖြိုးတိုးတက်ရေးဥစည်းဌာနကရေကာတန်းတွေပြုလုပ်တာရက်ွက်နေပြည်သူတွေစုပေါင်းပြီးတော့ဆောင်ရွက်တာတွေကိုပြုလုပ်နေပါတယ်။အေရဝတီမြေရေဆက်တက်လာရင်တော့ကမ်းပြိုမှုတွေဆက်လက်ဖြစ်ပွားပြီး
dua ni China on, pada na ini ko foto po, kula dama ka duka demnya saya mah minji ka tidur lagi barai, di dering koro kumpat aga jenset thabar kena. Pikiran ye panca kula dama ka duka demnya saya mah minji Filippo Grandi ha, yakin pini ka situ ni mondo ka nape duka teri ku ku dan tuayau tu sungke daba. Julela kuniya ni mado Thailand ang bangkaw mula matadin sa chineng buhay pilopi. The problem that needs to be solved is how to ensure that the two communities live together in a peaceful manner. Adika sangyaya makisa ga nape Taiwan yenyan zo atu shin tuan ni thai bu ba. Dama dege pyo na yin ni ko dege phi shin nai ma phit ba de. Pi lo nangan da khan yu kwen longan sin ni ko le sangyo phu lu ba de. Ba phit lo le so yin no lu totor myo myo ha nangan da ma phit de da mya ba de. Economic interest, it is easier to bridge the gap. To your Myanmar, Kyisen, Twima, Nangado, Taiping, Kapoko, Dor, Sansu, Chinele, Tusong Kabi,
မြန်မာနိုင်ငံမှာလက်ရှိလူသားချင်းစာနာမှုအကူအညီပေးရေးလုပ်ငန်းဆောင်ရွက်နေမှုအခြေအနေတွေနဲ့ UNHCR အကြပူးပေါင်းဆောင်ရွက်နေမှုအခြေအနေတွေကိုဆွေးနွေးခဲ့တယ်လို့မြန်မာနိုင်ငံသားရေးဌာနကတရင်ထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်ပြည်ထနာကိုဖြည့်ရှင်ဖို့အရေးကြီးဆုံးအနေနဲ့ကျန်းမာရေးပညာရေးစတဲ့ဝန်ဆောင်မှုလုပ်ငန်းတွေနဲ့အသက်မွေးဝမ်းကြောင်းရတည်ရေးတွေအတွက်လှူလှဆွာတွာလာခွ
Bangkok ma Taiwan ji chou nae twei song kha bi Myanmar dauk kha te nya lauk ko ma cha mi achin twei ma pyan po nai aw Thai aso ya ka pyin sin tha de lo Philippo Grandi ga pyo ba de tu ha la mae tadin pa ma do Bangladesh nai ngan ko khyi se bu shi ba de chan khon ba ta ba yakhan pyin ne sit twei myo ma long chong ye de to myin pe tha lo sit twei khyan twei ma စစ်ရုပ်ချုပ်ရေးမလိုအပ်သေးဘူးလို့ခရိုင်ရဲမှုကပြောပါတယ်ခင်ဗျာရခိုင်ပြည်နယ်အတွင်းကလိုအပ်တဲ့ဒေသတွေမှာစစ်အုပ်ချုပ်ရေးအမင်းတရထုတ်ပြန်ပေးဖို့ကြံခိုင်ရဲ့ပါတီအပအဝင်နိုင်ငံရေးပါတီစစ်လေးခုကနေဇူလိုင်6ရက်နေ့ကထုတ်ပြန်လိုက်တဲ့ပို့အခုလိုပြောဆိုလိုက်တာပါကျွန်တော်တို့စစ်တွေခရိုင်အတွင်းကကျွန်တော်တို့လုံခြုံရေးကိုကျွန်တော်တို့ရတဲ့ဖွဲ့အနေနဲ့နိုင်ငံနေ
ဒီတက်ခွဲနဲ့ပူပေါင်းပြီးတော့เนาะဆောင်ရွက်နေပြီးတော့အရန်အနေနဲ့ကတော့ကျွန်တော်တို့ပြည်နယ်အခုတက်ခွဲရှိပါတယ်ကျွန်တော်ပြည်နယ်အခုတက်ခွဲရတို့ရရင်လိုအပ်တယ်လို့ထုံးနိုင်မှုရတဲ့ပြည်နယ်ရက်တက်ခွဲမှုရဲ့စီမံမှုနဲ့ဆောင်ရွက်သွားမှာဖြစ်ပါတယ်ကျွန်တော်တို့အဲ့ဒီ၃ခုနဲ့တရှိလူညုံရေးဆောင်ရွက်နေပါတယ် စစ်အုပ်ချုပ်အမိတီရဲ့ထုတ်ပြန်မှုကိုချက်ခံရေးပါတီပအဝင်နိုင်ငံရေးပါတီဆက်လက်ကထုတ်ပြန်နိုင်တဲ့ပသက်ပြီးရခိုင်မြို့သားပါတီဘက်ကလည်းပြင်းပြင်းထန်ထန်ကန့်ကွက်တယ်လို့ဆိုပါတယ်ကျွန်တော်တို့မြန်မာနိုင်ငံမိကြွားတာကနှစ်ပေါင်းနောက်များစွာစစ်အုပ်ချုပ်ကြီးကျင်းဆုံးပြီးတော့အုပ်ချုပ်ခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ပြောချင်တယ်အဲ့ဒီတော့ဒီလိုမြန်မာနိုင်ငံရဲ့စစ်
ထိုင်းနိုင်ငံရဲ့လူကျွန်တော်တို့မြင်တဲ့ဆုံးလိုင်း၄ရက်နေကဒါပိုင်ဒုက္ခသည်စခန်းမှာနေထိုင်သူတွေကစီးပွားရေးကိစ္စအရတမ်းမြင့်နေပြီးတွန်းကိုဝင်ရလာမှုတွေကြောင့်ပထမတူတဆုနဲ့ခိုင်ရန်ဖြစ်ပွားပြီးဝင်ရလာသူခုနှစ်ဦးနဲ့တဦးသေဆုံးခဲ့ပါတယ်ပြဿနာတွေကိုဆက်လက်မကူးစေဖို့အတွက်လုံခြုံရေးတပ်ဖွဲ့ဝင်တွေကထိတွေ့မှုဖြစ်ပွားခဲ့တဲ့နေရာတွေကိုလုံခြုံရေးဆောင်ရွက
ညောင်မကြီးအတွင်းမှာယနေ့ပြီးပျောက်ဆုံးနေတဲ့အလောင်းကိုဇူလိုင်လ10ရက်နေ့မနေ့ဆယ်နာရီလောက်ကတွေ့ရတယ်လို့ရွှေတောင်ရွာရဲစခန်းကပြောပါတယ်။ဝန်ထမ်းမျိုးနဲ့အမှတ် 20 ကိုစမုံဆိုင်ကွင်းအနီးကကင်းသားဆယ်ရေမြောင်းမကြီးအတွင်းမှာဇူလိုင်လ6ရက်ကလူငယ်နှစ်ယောက်ရေစင်းချိုးရကနေယနေ့ကရာဖြစ်ပြီးတော့တယောက်ကတော့အဲ့ဒီအခင်ဖြစ်တဲ့အချိန်မှာပဲကဲဆယ်နိုင်ခဲ့ပါတယ်။ပျောက်ဆုံးနေသူရဲ့အလောင်းကိုတော့အခုမှဆယ်ယူရရှိခဲ့တာဖြစ်တယ်လို့ပြောပါတယ်။စခန်းမှုရဲ့ဂျော်နိုင်ဆိုက စာပြတဲ့နေရာနဲ့အခုတွေ့တဲ့နေရာဟာ95မိုင်လောက်ဝေးမဲ့ထင်တယ်လို့လည်းပြောပါတယ်။ဝန်ထမ်းမျိုးနဲ့ရွှေတောင်ရွာရဲစခန်းကတေမှုတေခင်းနဲ့အမှုဖွင့်ပြီးတော့စစ်ဆေးနေပါတယ်ခင်ဗျာ။ညီမရေထွက်ကုန်နဲ့တားကားလုပ်ငန်းပြပွဲကိုရန်ကုန်မြို့တက်ပြတော်ခမ်းမမှာဇူလိုင်လ9ရက်နေ့ကနေဒီကနေ့ထိကျင်းပခဲ့ပါတယ်။ဒီပြပွဲမှာတော့အသင်းဖွဲ့တွေအနေနဲ့ကုမ္ပဏီပြခန်းပေါင်း
ကလေးမျိုးနဲ့ကလေးဝမျိုးတွာလန်းကလေးမျိုးအထွတ်နဖာလုံးကျော်လမ်းဘေးကချောင်းဘေးကိုင်းတော်ထဲမှာဇူလိုင်လ၈ရက်နေ့ညနေပိုင်းကအမျိုးသမီးလူသေးလောင်းတလောင်းကိုတွေ့ခဲ့ရပြီးဒဏ်ရာတချို့နဲ့တတ်ခံထားရတာဖြစ်တယ်လို့ပြောပါတယ်အလောင်းကိုမြို့ပြင်အပန်းဖြေလာတဲ့လူနေဦးကစတင်တွေ့ရှိခဲ့ရကနေသတင်းရခဲ့ရတာဖြစ်ပြီးတော့တင်ဆောင်နေသူအမျိုးသမီးဟာပထမတန်းကျောင်းသူတဦးဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်တင်ဆောင်သူအလောင်းကိုရတပ်ဘွဲ့ရဲ့လုံထုံးလုံဤအတိုင်းပြည်သူစေုံကိုစေစာနဲ့အတူပေးဖို့စစ်ဆေးခဲ့ရာကတေဆုံးသူရဲ့ရင်ဘက်အလဲတက်တဲ့မှာထိုးသွင်းတံရတစ်ချက်ရင်းညို့မှာထိုးသွင်းတံရနှစ်ချက်ကိုတွေးခဲ့ရတဲ့အတွက်ကလေးမျိုးမျိုးမရက်စကန်ကရက်စတကြီးပုံမှ300နှစ်နဲ့အမှုဖွင့်ဆောင်ရွက်နေပါတယ်တေဆုံးနေတဲ့တရမတန်ကျောင်းသူဟာပြီးခဲ့တဲ့6ရက်နေ့ကတည်းကကျောင်းကနေအိမ်ပြန်မလာတော့တာကြောင့်
ကလေးမျိုးမြို့မရဲစခန်းမှာလူပြောက်တိုင်ကြထားသူဖြစ်ပြီးတော့ရှင်းရည်ညနေမှာပြန်လည်တွေ့ရှိခဲ့တာပဲဖြစ်ပါတယ်ခင်ဗျာတက္ကသိုလ်ပါမောက္ခချုပ်ပါမောက္ခတွေရဲ့လုံပိုင်ခွင့်တွေနဲ့စာတင်ဖို့ခေါ်ယူတဲ့ကိစ္စတွေကိုပြန်လည်သုံးသပ်သင့်တယ်လို့ရန်ကုန်တက္ကသိုလ်ဆရာမများတမက္ခဥက္ကဋ္ဌဖြစ်သူဒေါက်တာအာဂါမိုးသူကပြောပါတယ်ဒီသတင်းကိုတော့ဟေမာဝင်းကပေးပို့ထားပါတယ်ခင်ဗျာရန်ကုန်တိုင်းတွင်းမှာရှိတဲ့အစင်းမြင့်ပညာဦးစီးဌာနလက်အောက်ရှိတက္ကသိုလ်ဒီဂရီကောလိပ်တွေမှာပြင်ပပုဂ္ဂိုလ်တွေလာရောက်သင်ကြားဖို့သက်ဆိုင်ရာပါမောက္ခချုပ်တွေကျောင်းတွေထံအစင်စင်ခွင့်ပြုချက်တောင်းခံရမယ်လို့ရန်ကုန်တိုင်းစိုးရဖွဲ့ကထုတ်ပြန်လိုက်ပါတယ်ဒီမိုကရေစီဆိုရလက်ထက်မှာအယူအဆလွတ်လပ်ခွင့်နဲ့အတွေးအခေါ်လွတ်လပ်မှုတွေရှိတဲ့လို့ရန်ကုန်တက္ကသိုလ်ဆရာများတက်မကဥက္ကဋ္ဌကဒီထုတ်ပြန်ချက်ကိုတုံ့ပြန်ပြောဆိုခဲ့ပါတယ်။ဌာနမှာရှိတဲ့ဆရာဆရာမတွေသဘောထားတွေရယူသိတယ်။အပြည့်တွေရယူသိတယ်။ဆွေးနွေးခွင့်တွေရယူသိတယ်။အမြင်သဘောထားတွေရယူသိတယ်။ရယူသိပြီးတော့မှဘာလို့သိလဲဆိုလို့ရှိရင်ဒီဆရာပေါ်တဲ့ပေါ်တဲ့ဆိုတဲ့ဟာဆွေးနွေးသိတယ်။ဆွေးနွေးတဲ့ကောင်မှကျွန်တော်တို့ဖြစ်စေချင်တာကမြည်သူမဆိုလွတ်လပ်ခွင့်တော့ပြရတယ်ဥပမာ88ကိုဖျက်ဆီးခဲ့တဲ့ဦးမေကိုနိုင်လို့ဦးကိုကြီးတို့ဆိုလို့ရှိရင်တော့ IR ရဲ့ဌာနမှာ88တမိုင်းဖျက်ဆီးမှုဆိုလို့ရှိရင်သူတို့ကိုတိုက်ရိုက်ခေါ်ပြောခိုင်းတာမျိုးပူချခိုင်းတာမျိုးလို့ရှိရင်ကျွန်တော် primary source ရတဲ့တက်တဲ့တရကပြည်စုံတယ်လို့ကျွန်တော်မြင်ကလေးတွေလည်းအမှန်တကယ်စဉ်းစားသုံးသပ်ခွင့်ရတယ်ဒါအပြင်မတူညီတဲ့လူတွေအချင်းချင်းအတူတကနေထိုင်လွတ်လပ်စွာပြောဆိုမှုတွေညှင်းခုံမှုတွေဆွေးနွေးမှုတွေကတက္ကသိုလ်ရဲ့ပညာသင်လောကမှာတာပေါ်ပေါက်လာအောင်လုပ်ရမယ်လို့လဲစာရေးဆရာတဦးကပြောပါတယ်ပညာသင်ကြားရေးနဲ့အသိပညာရှာဖွေမှုနောက်ပြီးတော့တက္ကသိုလ်ပရိုဂရမ်တွေရဲ့လွတ်လပ်စွာနော်ဆွေးနွေးခွင့်ပြောဆိုခွင့်နော် academic freedom လို့ပြောတဲ့နော် academic လွတ်လပ်ခွင့်ဘယ်လောက်ထိပေးအောင်ရှိနိုင်လဲဆိုတာဒီလည်းစဉ်းစားရပေါ့နော်စဉ်းစားရတယ်ဆိုတဲ့အတွက်ကြောင့်မို့လို့ဟိုဒီလိုပြဋ္ဌာန်းချက်မျိုးဟာလက်ရှိဒီမိုကရေစီလို့ပြောတဲ့ရွေးကောက်ပွဲရနေမှာဒီမိုကရေစီလို့လာတဲ့ပြောရဆိုပြောဆိုကိုလေးစားတဲ့အစိုးရအဖွဲ့တစ်ဖွဲ့အနေနဲ့ဒီလိုတော့ပြောနေတယ်လို့မယုံနိုင်ဘူးပေါ့နော်တကယ်လို့ပြောခဲ့တယ်ဆိုလို့ရှိရင်လည်းထပ်မှရှင်းနေတဲ့ရှင်းနေချက်လေးတွေလိုက်တာလိမ့်မယ်လို့ထင်တယ်ဒီထုတ်ပြန်ချက်ကိုတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ် UCB ဂျွန်လ14ရက်နေ့ကပြုလုပ်တဲ့ဌာနဆိုင်ရာညှိနှိုင်းအစည်းအဝေးပွဲအပြီးချမှတ်ခဲ့တဲ့ဆုံးဖြတ်ချက်ကိုပညာရေးဝန်ကြီးဌာနကဂျွန်လ16ရက်နေ့မှာတက္ကသိုလ်ဒီဂရီကောလိပ်ထံအကြောင်းကြားစာပေးပို့ခဲ့တာဖြစ်ပါတယ်။ကျွန်မဟေမာဝင်းပါ။ယူဇနာဥယျာဉ်မြို့တော်မှာဖြစ်ပွားခဲ့တဲ့အိမ်အကူအမိန်ကလေးကိုညှိမှန်းနှိပ်စက်မှုနဲ့ဆွဆွဲခံထားရတဲ့လင်မယားနှစ်ယောက်ကိုပုံမှန်တွေပြောင်းပြီးအာမခံပေးလိုက်တဲ့အပေါ်မှာတရလုံးနဲ့အိမ်အကူမိန်းကလေးကိုကူညီပေးနေတဲ့ရက်ွက်နေပြည်သူတွေကမကြင်မနဲ့ဖြစ်နေကြပါတယ်ဒီသတင်းကိုတော့ကိုအာဂါကပေးပို့ထားပါတယ်ခင်ဗျာအသက်73နှစ်အရွယ်အိမ်အကူမိန်းကလေးကိုညှစ်ပတ်နှိပ်စက်ခဲ့တယ်လို့ဆွဆွဲခံရတဲ့လင်မယားနှစ်ယောက်ကိုဇွန်လ4ရက်နေ့ကတကုန်းစစ်ကမ်းရဲစခန်းမှာအမှုဖွင့်ထားတာပါသူတို့ကိုမူလကအပြင်းထန်နာကျင်စင်မှုပုံမှန်326နဲ့အမှုဖွင့်ခဲ့တာဖြစ်ပြီးဇူလိုင်လ3ရက်နေ့ကတရားရုံးတင်ချိန်မှာတော့တာမန်နာကျင်စင်မှုပုံမှန်324ကိုပြောင်းလဲလိုက်ပြီးအာမခံပေးလိုက်ပါတယ်ပုံမှန်326ကနေ24ပြောင်းသွားလဲလို့မြည်ရဆောင်းစည်းစာအရာလို့ပြောဆောင်းစည်းစာကဘာပြောလဲဆိုတော့တာမန်နာကျင်စင်မှုလို့ပြောတာမန်နာကျင်စင်မှုဖြစ်ရအောင်ကခလီတကူလုံးမှာတန်ရည်မြို့တန်ရည်အပြစ်ကတ်ထားအဲ့ဒါကိုဆောင်းကတာမန်နာကျင်စင်မှုဆိုတော့အဖြစ်တခုထွက်လာတယ်ဆိုတော့ဆောင်းဘက်ကပဲမှားလားဒါမှမဟုတ်တခုခုပဲလွဲနေလားပေါ့နော်ကျွန်တော်ပြောတာတာမန်နာကျင်စင်မှုဆိုလို့ရှိရင်ဆောင်းနည်းနည်းလေးပဲကိုကတစ်ချက်လောက်ပဲကက်ခံကြည့်ပါတာမန်နာကျင်စင်မှုဆိုတာသိပါလိမ့်မယ်နော်အဲ့လေပဲကျွန်တော်ဆရာဝန်ဘက်ကပြောချင်ပါတယ်ဒီအာမခံရွာတဲ့ကိစ္စနဲ့ပတ်သက်ပြီးလဲကျွန်တော်ရဲကွက်ကပြည်သူတွေလည်းလက်မခံပါဘူးလုံးဝလည်းကျင်နေကြမှာမဟုတ်ဘူးကျွန်တော်တို့လည်းမကျင်နေဘူးဒါကိုဘလို့ဆက်ပြီးဆောင်ရွက်ရမယ်ဆိုတော့ကျွန်တော်လိုက်ပြီးစုံစမ်းနေပါတယ်ညမနှိစက်ခံရတဲ့အင်ကူမင်းကလေးမက်ခိုင်နေဝေဟာစေယုံမှာစနေအကြစေကူတာမှုခံယူခဲ့ရတဲ့အတွက်တာမန်နာကျင်စင်မှုလို့လက်မခံနိုင်ဘူးလို့အင်ကူမင်းကလေးကိုစေယုံကိုကူညီပို့ဆောင်ပေးခဲ့တဲ့ရဲကွက်နေပြည်သူတွေကပြောပါတယ်တမန်နာကျင်စီမှုဆိုလို့ရှိလို့ချင်းတစ်ချက်ကလေးပဲဟိုကလေးကို6ယုံလမ်းယုံတစ်ချက်ပဲလုံးမယ်အခုကရည်ရွယ်ချက်ရှိရှိနဲ့ဟိုကလေးကိုနှိပ်ဆက်ထားတယ်လို့မျိုးအချက်ပေါင်းများစွာတကူလုံးမှာလွတ်တက်နေရမရှိအောင်ကိုသူတို့ကလှုပ်ထားတယ်လှုပ်ထားတဲ့အပြင်ဟိုဖော့ဖော့လေးကတ်တာမဟုတ်ပဲတအားဖိကတ်ထားတယ်လို့အသားထိတောင်မှပေါက်ပြီးတော့ညည်းနေတယ်အထီကိုကျွန်တော်တို့ကတွေ့ရတဲ့အခါဒီဟာဒီတမန်နာကျင်စီမှုမဟုတ်ဘူးဆိုတာကိုလည်းအားလုံးလည်းသိနေတဲ့ဟာတကူကိုအခုလိုမျိုး၃နှစ်လေးပြောင်းလိုက်တဲ့ဥစ္စာကိုကျွန်တော်တို့ကမကျေနပ်ဘူးအဲ့ဒီအတွက်ဒီဖြစ်စဉ်ကိုမူလပုံမှန်အတိုင်းဆက်လက်တရားစွဲဆိုပြီးတောင်းဆိုလိုက်ကြပါတယ်ကိုကိုကိုမိမှုလေးတစ်ချက်ကတ်မိရင်တော့မှပဲဘလောက်ပူလဲသူများတကောင်ယောက်ျားချုပ်တယ်မိန်းမကတ်တယ်ခန္ဓာကိုယ်တစ်ခုလုံးလည်းပွားရနေရပဲ
dah ham melaut ini ayah dah kuat. Dah so ini cuma rulun ini dah. Tapi ini kan ni memang nasi dah lu cuma jusa. Dah utas saya luji dia ni biro. Kita ini kita ide muka no lu ada liru. Tapi yang ni ada sana. Saya beba lu jauh cuma cuma rulun ini ayah. Lashima makhaniwego, Shangomuga, Lumu Winan Uzi Tana, Amyodimia Kawe Sansho Yitinejama, Koyu Sansho Tabare, Chana Agaba. Sakane di Daji, Kamlu Munega, Mukin, Trenau de Chogo, Ludo Gudalenami, Ledonza, Lodane, Maria Dasi, Pabinari, Jo, Mupun, Tarelu, Dani Daji Ludo Gudale, Dauda, Jodu and Tonga, Jovare. Sigo, yes, Gamma, Danja Gabido, Lessimaro, Mupia, Ware, Nemi Sakampia de, Tangoma, Mugu, Rebion Point Tarelu. ပြောပါတယ်ကံပလူဒေတာမှာမုကင်းတရနောက်တချို့ကလွတ်တော်ကိုယ်စားလှယ်ကခိုင်းလို့ဆိုပြီးတော့ငွေတောင်းတာတွေရှိနေတယ်လို့လည်းတိုင်းဒေတာကြီးလွတ်တော်ကိုယ်စားလှယ်တွေကပြောပါတယ်အဲ့ဒီလိုအမှုဖွင့်ထားတဲ့အပေါ်မှာတိုင်းကြားခံထားရသူတွေကလည်းတိုင်းဒေတာကြီးလွတ်တော်ကိုယ်စားလှယ်ကအချိန်ဝါတွေသုံးပြီးတော့တရားစွဲတယ်လို့မြို့သားလွတ်တော်ကိုတိုင်းကြားခဲ့ပါတယ်မြို့သားလွတ်တော်ကဒီစာကိုစကိုင်းတိုင်းဒ
ဆွေကုံစရီတော်ကနေလူခံရရှိငွေကျက်ဗီလီယံ60ကျော်အတွက်မြမစီဝါရေးပံမှာအနန္တထားတဲ့အတိုးငွေတွေကိုဘဏ်ကလာစဉ်ရရှိနေပြီးဘဏ်လုပ်ငန်းစဉ်တွေဟာပုံမှန်အတိုင်းလက်ပတ်နေတယ်လို့ဆွေကုံစရီတော်ကပကအဖွဲ့ရုံးကတာဝန်ရှိသူကပြောပါတယ်ဆွေကုံစရီတော်ကနေအလူငွေအနန္တထားမှုတွေအတွက်ဘဏ်ကအတိုးမပေးနိုင်တော့လို့အစိုးရငွေတိုက်စာချုပ်တွေဝယ်ထားရတယ်ဆိုတဲ့သတင်းထွက်ပေါ်မှုတွေရှိခဲ
ကျွန်တော်အစိုးရဖွင့်တဲ့ထားတဲ့အနာရေးဝန်ကြီးဌာနကဒီဖွင့်တဲ့ထားတဲ့မြန်မာစီးပွားရေးပညာနေပြီးတော့အလုပ်ငန်းစီးပင်းတဲ့အဒီမြို့စားဖွင့်တဲ့တမတဲ့အတူတူပြီးတယ်အဲမြို့တွင်းတွေထုတ်ကိစ္စများနေတကွာဒီလုပ်ငန်းစဉ်အားလုံးကလည်းပုံမှန်တိုင်းလက်ပတ်လည်းရှိပါတယ်ရွှေဘုံစီရောအလှူငွေများများလို့အနာမှုများများလို့ အတူမပေးနိုင်ဘူးလက်မခံနိုင်ဘူးဆိုတဲ့အခြေအနေတော့ကျွန်တော်တို့မတွေ့ရသေးပါဘူးလို့ကျွန်တော်ကတော့ဒါယူသွားတာတပြလို့ပါတယ်ဆွေတကုံစီတီတော်မှာအလူခံရရှိတဲ့ငွေတွေဟာဖရဲအလူခံဘုံတွေအလူခံဌာနတွေကရရှိတဲ့ဖရဲအလူငွေတွေနဲ့ဆွေတင်ငန်းတင်တာအောင်မြင်တဲ့ငွေဖရဲစောင်းနှန်းကနိဗ္ဗာန်ကုန်ဆိုင်တွေကကောက်ခံရရှိတဲ့ငွေတွေနဲ့ရေရနာကွင်းကကောက်ခံရရှိတဲ့အလူငွေတွေဖြစ်ပါတယ
ဒီနေ့တာသနီကအဆောက်အုံတွေပြုပြင်မွမ်းမံနေရမှာတုံးကြွတာဖြစ်ပြီးတခြားနေရာတွေကရရှိခဲ့တဲ့လူငယ်တွေကိုတော့ဆွေးနွေးကောင်းစည်တော်ကြီးမှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတထောင်၄ပါးကိုလာစာပေးခဲ့တာပါဆက်သွယ်ဥပဒေကိုပြင်ဆင်တဲ့ဥပဒေမူကြမ်းတစ်ခုကိုပြည်ထောင်စုလွှတ်တော်ဝက်ဆိုက်မှာဇူလိုင်လ9ရက်နေ့ကတင်ထားတာတွေ့ရပြီးတော့လွှတ်တော်ကော်မတီတွေကိုတော့မရောက်သေးဘူးလို့
ပြုတာမတရားတားဆီးကန့်ကွက်တာမလဲဩဇာသုံးတာတွေကိုဖြုတ်ထားတာတွေတွေ့ရပါမယ်ပြည်သူတွေအများစုကဖြုတ်ပေးစေခြင်းနဲ့အသေးဖြတ်မှုကိုတော့ပြန်ထည့်ထားတာတွေ့ရပါတယ် ဝန်ကြီးဌာနနဲ့ကြိုတင်ခွင့်ပြုချက်ရယူရမယ်လို့လည်းပြင်ဆင်ထားပါတယ်။ဒါပြင်နေနာသူကိုယ်တိုင်ဒါမှမဟုတ်ကိုယ်စားလှယ်ကတိုင်နာမဟုတ်ရင်အရေးမယူဘူးလဲပြင်ဆင်ထားပါတယ်။အဲ့ဒီပြင်ဆင်ချက်ကိုလွှတ်တော်မှာတော့မဆွေးနွေးကြရသေးပါဘူးခင်ဗျာ။ ပကုံးမြို့ရက်ွက်ကြီးရှေ့မြို့ဆောင်လမ်းဘေးကမွတ်စလင်နာဖျားကိုဇူလိုင်လ10ရက်ဝါဆိုလာပြည့်နေ့ညနေ9:00ကျော်အချိန်လောက်ကမိုးကြိုးပစ်ခံခဲ့ရတာကြောင့် စိန်ဖူးတော်မြေခသွားပါတယ်မိုးကြိုးမပစ်ခင်မှာလှည့်စည်းတွေလက်သွားပြီးချင်းဆိုတဲ့အတန်ကိုကြားလိုက်ရပြီးကြီးလိုက်အချိန်မှာပဲဖျားပေါ်ပိုင်းဟာပြက်ကျသွားတာပဲလို့အဲ့ဒီဖျားဆေးမှာဈေးဆိုင်ဖွင့်ထားတဲ့ဦးမျိုးအောင်က DVB ကိုပြောပါတယ်အဲ့ဒီဖျားကိုတန်ခတ်နိုင်ကဆရာတော်တွေနဲ့တရကုန်းဆရာတော်တို့ကတည်ထားတာဖြစ်ပြီးတော့ပြီးခဲ့တဲ့နှစ်ကမှတည်ခဲ့တဲ့ဖျားလည်းဖြစ်ပါတယ်ခင်ဗျာ ခီးသွားကဏ္ဍတစ်ခုလုံးမှာ90ရာခိုင်နှုန်းလောက်ထိရှိနေတဲ့ SME လုပ်ငန်းတွေရဲ့အခက်အခဲစိန်ခေါ်မှုတွေကိုဝန်ကြီးဌာနနဲ့အစိုးရဘက်ကတင်ပြပြီးတော့ဖွံ့ဖြိုးတိုးတက်အောင်လှုံ့ဆော်သွားမယ်လို့မြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသင်းကပြောပါတယ်ဒီသတင်းကိုတော့ကိုအားကာကပေးဖို့ထားပါတယ်ခင်ဗျာ
Shagomio Kongre Samu Dinjo Yuama Sisema, Sulela Koneniga Pilote, the Rule of SME in Tourism Forama, Kulu Pyosu Twaraba. Kido Lungan Kanar Kulu Pumu Tutapu, Kido Lungama Pawene, SME Tutapu Luebi, Leshimaro, Kido Kanaga SME Dra, Kaketchu Shinire Lusubare. ကျွန်တော်ဒီရရှိလာမယ်ဒါကျွန်တော်တကယ်ဂရန့်ဆူနယ်ပြန်နေတက်လာမယ်ဒါကျွန်တော်တို့အောက်ကမ်ဒီပေါ့နော်တကယ်ရီဇတ်တွေကိုကျွန်တော်တို့ကဒီပြပဖြစ်ပြုစုပြီးတော့ကျွန်တော်တို့ဒီတူရီဇင်ဆမစ်လုပ်ဖို့အတွက်ကျွန်တော်စီစဉ်နေတာရှိပါတယ်၎င်းတူရီဇင်ဆမစ်မှာကျွန်တော်တို့ကတင်ပြပြီးတော့ကျွန်တော်တို့အဖွဲ့အစည်းပေါင်းစုံကျွန်တော်တို့ဌာနပေါင်းစုံပါဝင်တဲ့အဖွဲ့အစည်းတွေဆွေ
ပထမ တိ တစ်ချက်က test ကိစ္စ ဒုတိယ တစ်ချက်က HR ကိစ္စတွေပါ အဲ့အရာတွေက ကျွန်တော်တို့ အဓိကကြီး ဆိုင်ရာ ပြဿနာတွေပါလေ ဟုတ်ကဲ့ ဟုတ်တယ်။ ခီးသွားလာရေးဝန်ကြီး ဌာန အနေနဲ့လည်း ခီးသွားကဏ္ဍက SME တွေ ဖွံ့ဖြိုး တိုးတက်ဖို့ ပံ့ပိုး ကူညီ ပေးသွားမယ် လို့ ပြောပါတယ် တရရဲ့ကြီးတော့ SME ပံ့ပိုးရတော့ မဟုတ်ဘူး ဒါပေမဲ့လည်း ဆက်ဆက်ပြီးတော့ ဘာလို့လုပ်ရတယ် ဒေတာနိုင်နဲ့ ပေါင်းဆက်ပြရမယ် ဘယ်လိုဘာလို့လုပ်ပြရမလဲ ဥပမာ ဘန်တွေရတဲ့ ကြီးတွေ ဘယ်လိုကြောင့်လုပ်ပြရမလဲ နော် နောက် ဒါဆိုလို့ရှိရင်လည်းဝန်ကြီးဌာနကအခြေအနေဘယ်လိုပေါင်းဆက်ပြီးနိုင်ပြရမလဲဒါသူတို့တင်ပြတော့ပုံဒီကံကိုဖြစ်စီတယ်။တဘရိုအော့ SME in tourism forum မှာခီးသွားကဏ္ဍက SME တွေကြုံတွေ့နေရတဲ့အခက်အခဲတွေကိုဖော်ထုတ်သွားမှာဖြစ်ပြီးအကြံပြုချက်တွေကိုသက်ဆိုင်ရာဝန်ကြီးဌာနနဲ့အစိုးရကိုတင်ပြသွားမယ်လို့သိရပါတယ်။ခီးသွားကုမ္ပဏီတွေနဲ့လုပ်ငန်းတွေဟာအရင်က ချန်နီနယ်တာချီလိတ်ခရင်အတွင်းကတာလီမြို့နဲ့ကြိုက်လက်မြို့နှစ်မြို့ကြားမှာဝန်လိုင်းကျေးပါနေပါရှိတဲ့ဇူလိုင်လ10ရက်နေ့ကမိုးတဲတန်စွာရွာသွန်းခဲ့တဲ့အတွက်လမ်းပိုင်းတစ်ချက်စီပျက်စီးပြီးတော့တရားသိမ်းမြေပြိုမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လူတွေထိခိုက်တာအိမ်တွေထိခိုက်တာတွေမရှိပေမဲ့ကားတွေဆိုင်ကယ်တွေသွားလို့မရဖြစ်နေသလိုလမ်းဘေးကလယ်တွေလည်းပျက်စီးကုန်တယ်လ
Lamaji Pibido, Narosanagoni, Dongale, Moder Tanswa, Yadomuri Jow, Lambindu, Piazibi, Nay, Yenimu Kega, Ludoya, they so gave out a camera. Biro Bian Piame, Yama, Lodomarigo, Piamelo Pene, Tailomans in the Choga, Baby, Nosarare, Shielo, Lodomariga, Jobare, did the Ringo, Combat Naga, then said Tavare Camera. Myanmar Pawe, Lao, Cambodia, Nanganiga, Lodomadiha, Jolan set down Yanika Sabi, Tangani Pianade, Lodomapao, Chow Town Jodwabi Pibari. Sele Bidole, Lodomadiga, Pianani Jadon Pirajang, Tang Loshindiga, Lodoma, Mashido de Piatana in Sanyamaku, Suyin Lani Jaraba. The Jew Loshindigaro, Pianame, Lodomadiku, Mapian Kaimbe, Senebu, Ni Mumune, Jusani, Delu Pibari. จมารัวอกุใหญ่มาวีซาลงค้านมาไม่ลงနိုင်สู้ပြီးတော့ပြန်လာတဲ့ခါမှာသူတို့ပေးမပြန်သုံးရက်တတိနေခိုင်းတာပထမတစ်ရက်အစည်းအဝေးခေါ်တယ်ပြန်ခိုင်းမယ်လို့ပြောပြီးတော့နောက်ရက်ကျတော့ခါကျတော့မပြန်ဘူးจมารัวမောင်းထုံမမြင်ဘူးจมารัวပြန်မယ်လို့တော့လက်ပြန်မှတ်ပုံနေပြီးမှာပါမယ်ဆိုအဲ့မှလည်းจมารัวတည့်ရက်ဘာမှမလုပ်ခဲ့တော့သုံးရက်ကြာပြန်သွားအားနဲ့မြန်မာနိုင်ငံကိုလမ်းပြီးတော့ဆက်တွေ
ပြောပြရမှာခေါ်လာရတဲ့တို့ဒီမှာကိုလည်းပြဿနာရဲ့အများကြီးပဲရှာတယ်တချိလိုက်ကနေနေရပြန်ဖို့အတွက်ဝင်ရောက်လာတဲ့မြန်မာရွှေ့ပြောင်းလုပ်သမားတွေကတော့မြန်မာလုပ်သမားတန်ရုံနဲ့နန်းနန်းနဲ့ချားကော်မတီရဲ့အကူအညီနဲ့ပြန်လာနေကြတာဖြစ်ပါတယ်အခုနေရပြန်လာတဲ့မြန်မာလုပ်သမားအများစုဟာအရင်ကလိုတရားမဝင်အလုပ်လုပ်ကြတဲ့အတွက်အဖန်စီခံရတာမျိုးမဟုတ်ပဲဖြစ်နေမှုတွေနဲ့အလုပ်သမားဥပဒေတ
sticker de tow toa. Memory sticker tapon on tow toa, Adiyoma. I are Sagabiamo, Sagabiamashi, manager on a mule, load the marble, my yan nine. Now tell load the my Yashiwa de. Tura, load the marquin, take me yajo. Load the man, yan pinnake and yare. I don't move, load the man and Malochin Jaro. 4 9 them, my blue Mulochin Jarane, two them Musieli, Nimaria, Alumu Malojalo, what you are messing. Tumanang and put the mule to our Dimo, do say on Winsam Piarishin, Winsamu, Chowama Piara. Tanning a messagani, Yamateco, Pianwin Lade, Lotoma Pound, Naya Conse Lago, Nananga Tiawi, Pianle, Lue Pian PRB Pibari. Dudu digu, Naya Pian nine boat to an air. Mapian chinder to the to a low look and yashi boat to a bar. Tachilemu got down when she to the net, data can long ash in the Pubambi, a good new day, some yap be tabari. Jenna, Kumbataba.
ထိုင်းနိုင်ငံကပြန်လည်ပို့ဆောင်ခံရတဲ့မြန်မာအလုပ်သမားတွေထဲကမော်တော်ကတက်စင်မှုဘိုင်းမှာကျွမ်းကျင်တဲ့အလုပ်သမားတွေကိုအလုပ်ကင်တွေပေးသွားမယ်လို့မြန်မာမော်တော်ကော်ပိုရေးရှင်းတာဝန်ရှိသူကပြောပါတယ်ဒီသတင်းကိုတော့ခင်းနှင်းဖြူဆိုကပေးဖို့ထားပါတယ်ခင်ဗျာ မြန်မာလူသားတွေအများဆုံးတောင်းရအလုပ်လုပ်ကြနေတဲ့အထိုင်းမလေးရှားနိုင်ငံတွေကပြန်လာကြတဲ့လူသားတွေတွေကမော်တော်ကားပိုင်ဆိုင်ရာကျွမ်းကျင်တဲ့အလုပ်သမားတွေအတွက်ကျွမ်းကျင်ရခံလာတဲ့အလုပ်ကန်ခွင့်လန်းနေပေးသွားမယ်လို့ပြောပါတယ်။ပြန်မရှိရနေပြီးတော့ခုပြကြရတာပြီ။အဲ့တော့လည်းအခုမော်တော်ကားဆင်ဖို့အတွက်နိုင်ငံခြားနေပြီးတော့ဒီချက်စီတွေအင်ဂျင်တွေပေါ့နော်။ဒါတွေသွင်းဖို့အခုလှုပ်လဲလှ
င်လာမဲ့လူပေါ့ကိုတို့ဒီလုပ်ငန်းနဲ့ဆက်ဆံတဲ့လူရှိရင်ကိုတို့လိုချင်တယ်ဟာလာပြီးဆက်သွယ်ပါဆိုပြီးတော့ဦးတို့ကတကယ်လဲဒီမှာခတ်မှာလို့ဒါကြီးညာတာဖြစ်ပါလေကိုနိုင်ငံအတွင်းမှာပဲအလုတ်ကန်ခွင်းလမ်းများများနဲ့သူများနိုင်ငံတွေနေတူလာစားပြီးနိုင်ရင်တော့အခုလိုနိုင်ငံရဲချားကိုသွားပြီးအလုတ်လုပ်စားမလို့တော့ဘူးလို့သူကဆက်ပြောပါတယ်။မြန်မာလူသားတွေအနေနဲ့တခြားနိုင်ငံတွေမှာအလုတ်တော်ရောက်လုတ်ကန်တဲ့အခါမှာလာစားနိုင်နေထိုင်စိတ်ကတကယ်တမ်းအများကြီးမကျန်ပဲတော်ရောက်အလုတ်လုတ်ကန်နိုင်ရဖြစ်တာကြောင့်ကွာခြားမှုအများကြီးမရှိဘူးလို့မလေးရှားမှာရှင်းနှစ်ကြားလုတ်လုတ်ကန်ပြီးပြန်လာသူတဦးကလည်းပြောပါတယ်။ရှိတယ်ပေါ့နော်။ကွာခြားမှုကျတော့တုံ့ရှိတူတူပဲဟိုကမလေးမှာလုတ်တဲ့လက္ခဏာနဲ့ဒီမှာလုတ်တဲ့လက္ခဏာကျတော့တူတူပဲ။မြန်မာနိုင်ငံကလူသားတွေအနေနဲ့ထိုင်းနိုင်ငံမှာအများဆုံးတော်ရောက်အလုပ်လုပ်ကြနေပြီးဒုတိယအများဆုံးအနေနဲ့မလေးရှားနိုင်ငံမှာတော်ရောက်အလုပ်လုပ်ကြနေကြတာပါကျွန်မခင်ဗျူဆိုပါ DVB ရုံးမြင့်တန်ကြားရဲ့ညစစ်နိုင်သတင်းတွေကိုစူးစားခဲ့ကြတာပါခင်ဗျာဒီကနေ့သတင်းတွေကိုတော့ကျွန်တော်လင်းဆောင်ကတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ